အနာသိစစ်တပ်ပိုင်ကွန်ပျူစီတွေမတုံးဆွဲလှုပ်ရှားမှုကိုပိုပြီးအရှိန်မြင့်မှုမြို့သားညီညွတ်ရေးအစိုးရအဖွဲ့ NUG ကတိုက်တွန်းလိုက်ပါတယ်စစ်တပ်ပိုင်လုပ်ငန်းတွေစစ်တပ်နဲ့ဆက်ဆက်နေတဲ့စီးပွားရေးလုပ်ငန်းတွေရဲ့အမည်စင်းအသေးစိတ်ကိုမကြာခင်ထုတ်ပြန်သွားဖို့ရှိနေပြီးဒီပစ္စည်းတွေကိုမတုံးဆွဲဘဲပြည်သူလူထုအနေနဲ့ပူးပေါင်းပါဝင်ပေးဖို့ NUG ရဲ့စီမံကိန်းဗဏ္ဍာရေးနဲ့ယင်းနှမြုံနယ်မှုဝန်ကြီးဦးတင်ထွန်းနိုင်ကပြောပါတယ်စေအောင်စုရဲ့အခုစီးပွားရေးလုပ်ငန်းစုတွေကနေပြီးတော့ဆက်နွယ်နေတဲ့လုပ်ငန်းတွေကထွက်လာတဲ့ကုန်ပစ္စည်းတွေ product တွေ services တွေပေါ့ဝန်ဆောင်မှုတွေစားသောက်ကုန်တွေဥပမာပြောဟိုသူတို့မှာဘီလက်တွေစေအောင်ရှိတယ်အဲ့ဘီလက်တွေဒီစိတ်ကျွန်တော်တို့ထုတ်မယ်ထုတ်ပြန်မယ်သူတို့မှာသူပြားစေအောင်ရှိတယ်ဥပမာ post school နဲ့ဆိုရင်သူတို့ဥပိုင်နဲ့လှုပ်ထားတဲ့သူပြားစေအောင်ရှိတယ်အဲ့သူပြားဒီစိတ်ကိုကျွန်တော်တို့ပြည်သူချပြမယ်ဆိုလိုတာကဗျာဟိုဟိုပြည်သူကနေပြီးတော့ခုနမြန်မာဘီယာလိုမျိုး secret လိုမျိုး ruby လိုမျိုး design light ကိုကျွန်တော်တို့ဘက်ကနေ confirm လုပ်ပြီးကျွန်တော်ချပြသွားမယ်။ဘာကြောင့်လဲဆိုတော့ဟို company နာမည်တွေနဲ့ကျွန်တော်တို့ကဒီ company တွေကစစ်တပ်နဲ့ပတ်သက်ပါတယ်ဆိုရင်ပြည်သူကဒီ company ကဘာပစ္စည်းထုံမှန်းမသိဘူးလေ။မသိဘူး။မသိတဲ့အခါကျတော့ကျွန်တော်တို့ကတော့အဲ့လိုမျိုးမဟုတ်ဘူး။ပြည်သူကိုသူပြားဆိုရင်ဒီ design မသုံးနဲ့။နော်။တန်ချောင်းဆိုရင်ဒီတန်ချောင်းကိုမသုံးနဲ့။ပြည်သူဘက်ကဆန်ရှင်ကိုအရှိန်ထပ်ပြီးတော့မြင့်နိုင်အောင်ကျွန်တော်တို့ခုပြုစုနေတာရှိပါတယ်မကြခင်မှာအဲ့ဒီကုန်ပစ္စည်းအမေတွေကိုရှင်းရှင်းလင်းလင်းနဲ့တိတိကျကျနဲ့ကျွန်တော်တို့ပြည်သူကိုဟိုတည်ပေးကြညာသွားမှာဖြစ်ပါတယ်စစ်တပ်ပေါ်နိုင်ငံတကာအတိုင်းအဝန်းရဲ့အရေးယူပိတ်ဆို့မှုတွေထပ်ပြီးတိုးမြင့်နိုင်ဖို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ကြိုးပမ်းနေတယ်လို့တစ်ဖက်မှာလည်းစစ်တပ်ပိုင်ကွန်ပျူစီတွေကိုမတုံးဆွဲတာဟာစစ်တပ်ရဲ့ဝင်ငွေကိုတိုက်ရိုက်ထိခိုက်စေတဲ့အတွက်ဆက်ပြီးအရှိန်မြှင့်ဖို့လိုကြောင်းဦးတင်ထွန်းနိုင်ကပြောပါရယ်ပြည်သူဘက်ကလည်းအရင်လိုပဲเนาะဒီတော်လိုင်းအောင်မြင်အောင်ပေါ့ဒီပစ္စည်းတွေတော့ကျွန်တော်တို့လုံးဝမတုံးဆွဲဘဲနဲ့ဟိုလိုက်ပါပြီးတော့ပေါ့လေကျွန်တော်တို့နဲ့အတူတူကပူးပေါင်းဆောင်ရွက်မယ်ဆိုလို့ချင်းသူတို့ဒီကြပေါ့ဒီကြပေါ့မျက်ဖြူဆိုင်ပြီးတော့သူတို့ဟိုနောက်ဆုံးပိတ်လစ်တော်မှာပါပဲစစ်တပ်ပိုင်ကွန်ပစ္စည်းများမတုံးဆွဲလှုပ်ရှားမှုဟာဆက်အနာသိမ့်ပြီးတဲ့နောက်ကြဲကြဲပြန့်ပြန့်ပေါ်ပေါက်လာခဲ့ပြီးမြန်မာဘီယာတကုံဘီယာနဲ့ Red Ruby ဆလိတ်မတော့ကြဖို့အဓိကလုံးဆော်ကြတာပါကျွန်တော်တို့ Red Ruby မြန်မာဘီယာအရမန်ကိုပြည်မြန်ကိုအဲ့လိုပုံစံမျိုးစီးပြားကစဘီယာအရက်ကစအဲ့လိုပုံစံမျိုးလေးကိုကျွန်တော်တို့အတတ်နိုင်လို့မတုံးဘူးဖြစ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာလဲအဲ့ဒါဘာလဲဆိုတော့အိမ်ရင်းတော်လန်ရေးရွာရင်းတော်လန်ရေးကိုရင်ကိုရင်တော်တယ်လို့ရတယ်။ဒိုရိတ်ဒိုရိတ်အခြေခံလူတန်းစားအများစုဟာစစ်တပ်ပိုင်လုပ်ငန်းတွေရဲ့ကွန်ပစ္စည်းတွေကိုမတုံးဆွဲလို့ကြပြီးမဲ့ကြဲကြဲပြန့်ပြန့်မသိရှိသေးတဲ့အတွက်အန်ယူဂျီအစိုးရအနေနဲ့စစ်တပ်ပိုင်ကွန်ပစ္စည်းတွေရဲ့အမိပြည့်စင်းကိုအောက်ခြေပြည်သူတွေအထိသိနိုင်အောင်လှုပ်ဆောင်ဖို့လိုတယ်လို့စစ်တပ်ပိုင်ကွန်ပစ္စည်းများမတုံးဆွဲရေးလှုပ်ရှားမှုကိုဦးဆောင်နေတဲ့လူငယ်တူကပြောပါတယ်။ဟိုကျွန်တော်အန်ယူဂျီကိုကျွန်တော်တောင်းဆိုချင်တာကတော့အဲဒါမျိုးညွှန်ကြားချက်ပေါ့နော်ထုံမယ်ဒါမျိုးပဲသုံးကြဖို့ညွှန်ကြားချက်ထုံမယ်အမည်မဲစီးရင်ထုတ်ပြန်မယ်ဆိုရင်အဲကျွန်တော်တို့ပြည်သူတွေကိုကိုယ်လည်းမသုံးနဲ့နောက်တစ်ခုကဒီလက်လန်းမမီတဲ့ပြည်သူတွေကိုနှုတ်အားဖြင့်ပေါ့နော်အဲအဲ့ဒါမျိုးဒါတွေကိုမသုံးဖို့အတွက်တိုက်တွန်းဖို့ပါညွှန်ကြားစီချင်တဲ့ခင်ဗျာဘာဖြစ်လဲဆိုတော့တချို့ကဒီပစ္စည်းတွေကိုမသုံးချင်ဘူးစစ်တပ်ထုတ်တော့ဒါပေမဲ့တချို့ကုန်ပစ္စည်းတွေကိုစစ်တပ်ထုတ်မှမသိကြအောင်အားကြောင့်အဓိကတော့ဒီလက်လုပ်လက်စားလူတန်းစားမြန်မာနိုင်ငံတွမ်းမှာဆက်အနာသိမှုကိုကန့်ကွက်တဲ့ဆန္ဒပြပြည်သူတွေကိုစစ်ကောင်စီကအကြမ်းဖက်ဖြိုခွင်းပြီးနောက်စစ်တပ်ပိုင်လုပ်ငန်းတွေကိုပြည်ပနိုင်ငံတွေကဒဏ်ခတ်ပိတ်ဆို့ခဲ့ပါတယ်။ပြည်တွင်းမှာလည်းစစ်တပ်ပိုင်ကုန်ပစ္စည်းတွေမတုံးဆွဲရေးလှုပ်ရှားမှုကျေပြန့်လာခဲ့ပြီးစစ်တပ်ရဲ့ဗဏ္ဍာငွေစီးဆင်းမှုကိုထိခိုက်စေခဲ့ပါတယ်ခင်ဗျာ။